အားလုံးပါလီစွာပါ General Rakhine အစီအစဉ်ကနေကြိုဆိုပါရစ်ဒီအစီအစဉ်ကိုနရင်စွာတရုံဌာနကနေတောင်းဆက်ပေးနေစွာပါ Rakhine ပြည်မောင်တော်မြို့ကိုအာရခတက်တော်ကမြို့သိမ့်တိုက်ပွဲဆောင်ရွက်နေရမှာလက်ရှိမှာတော့ခါတမရိုးလုံးကိုသိမ့်ပိုင်ထင်းရှုံနိုင်ဖို့အနေအထားကိုရောက်ရှိနေရဖိုက်ပါရစ် Rakhine ပြည်မောင်တော်မြို့နေကအာရခတက်တော်အေအေထင်းရှုံနေမည်ဒီအထင်းမှာလုံခုံနှွေးခေမှုဒီအဘေးဝါနဲ့နေထိုင်နေရလို့ဒေသခံမုစလင်တီကပြောခဲ့ပါရစ်တန်တွေကနောက်ဆုံးလက်ကျန်စကန်ဖရိုက်တေးမောက်ရွှေလေးရီတဲမကြစီဖို့တော့စိုက်တက်ကစိတ်သောဖို့ရှိစီနေအပရောင်းထန်ခုခန့်နေရဆိုရတတော်တီအပါအဝန်တခါစိမ့်ဝန်စားဖို့ကောင်းတယ်တတော်တီကိုအကျွင်းအမတ်ခိုင်ကတောင်းဆဲပြလောက်ဖို့ဖိုက်ပါရီရခိုင်ပြည်မောင်တော်မြို့ကိုအာရခတက်တော်ကမြို့သိမ့်တိုက်ပွဲဆောင်ရွက်နေရမှာလက်ရှိမှာတော့ခါတမရိုးလုံးကိုသိမ့်ပိုင်ထင်းရှုံနိုင်ဖို့အနေအထားကိုရောက်ရှိနေရဖိုက်ပါရီအီကအော်ဂိုလာနစီနေခရာနီထုတ်ပြန်ရှာထိမာတော့ခါမောင်တော်မူထားတိုက်ပွေရတွန်ဖန်စီရာမီရိဆိုင်သုံးပဲတီနဲ့လာနာခေရတီကိုဒဲပွန်ဒီရိုသင်ဖိုင်တီနဲ့တူထုတ်ပြန်လိုက်ပါရီဆိုင်ကောင်စီနဲ့အာဆာအာရဲဆိုအီအာရီတဲဖွေတီနဲ့တူပူပေါင်းခုခဲ့နေရမောင်တော်မူဆိုအီအီလာထိကိုကြာလာဟာကီမူရော့ဆိုင်တွေ့ကိုအွန်တိုင်အာတိုင်ထိုးဆိုင်ဆောင်တိုက်ခိုင်းနိုင်ဖို့ဖိုက်တီလို့ရခိုင်ဝါရောနိုင်ငံရီတမဥဖေတင်ကသုံးစဲပါရီစီရစီရမြောက်ပိုင်းပေါ့မြောက်ပိုင်းနယ်စပ်မြို့တစ်မြို့ဖြစ်တယ်အဘူးကောင်လည်းကြားပြီဆိုတော့ဒီမောင်းတော့ကလည်းသူတို့လရှိပြီးတော့ပွိုင်းထားတာလည်းကြားပြီမစစ်တွေကိုနောက်ဆုံးပိန့်ဖို့အတွက်လည်းဒီမောင်းတော့မြို့ဟာအကျသွားဖို့လိုတယ်မောင်းတော့မြို့ကြားမှာစစ်တွေကိုအင်းနဲ့အားနဲ့တိုက်နိုင်မှာပေါ့ဘရီခါရီအော်ဂိုလာနစီနေလီရာနင်းကနေနစီခါဝါနီယတီဖရိုက်ပေါ်ခါရီတုံရတာတိုက်ပွေးရတော့ဆိုင်ကောင်စီနဲ့အပေါင်းပါအလောင်းတရာကျို့ကိုကောက်မွယ်စွာမရီမလို့ပြိနိုင်ခါရီလို့ဆိုပါရီယောအဘရွန်မောင်တော်မူဘရွန်နဲ့မူထီကစိုက်သုံးပဲအများအပြားကိုဖန်စီရာမီရီလိုအာရာခတက်တော်ကထုတ်ပြန်ချာထီမှာဖော်ပြထားပါရီလာနာကိုင်ပရိကေထော်ပရိနေဂေတီစိုက်ကောင်စီတဲဘူးဝတီကိုလိုင်လို့ရှိမှုနီပရိကေဘရန်သူဤလာကျင်ခဲဆိုင်စခဲတီကိုလေစားလို့ထိုးဆိုင်ဆောင်တိုက်ခိုင်းနေရတော့မောင်တော်မူကတခဏနေရာဒီမှာပါတိုက်ပွေးဒီစားလို့ဖိုက်ပေါ်နေပါရီမောင်တော်မူကမဲနိုင်ရဲကိုဖီဇီရော်နဲ့မောင်နီရော်ထီကနေခူးခဲဆိုင်တီဆွန်တွေးခါခဲ့တီဆိုင်ကောင်စီတဲဖို့ဝတီဆိုင်ကောင်စီတော်တဲ့ဆွန်ပရိကေလာနာတဲဆွန်ပိထားရီမုံစလွန်လာနာကိုင်ရဖွေတီရပရွန်အာစာအာရဲဆိုအေအာရီရဖွေဝွန်ရိုဤခန်ဆိုင်နေရာအများစုကိုအေအေကတခုပရိကေတခုတိမ့်ပိုင်ရာရှိထားခပရိပြေဖိုက်တီလို့ဆိုပါရီအာရာခတ်တဲတော်ဆောမောင်တော်မူတိမ့်တိုက်ပွေးကိုစားလို့ဆွန်တွေးနေစောဂရောင်းမရူထီရတီတိုက်ပွေးဒီဆိုဒီနီးရှိတီစားလို့ဖိုက်ပေါ်နေတော့ဖိုက်ပါရီအာရာခတက်တော်ဤဝိုင်းဝဲပိတ်ဆို့တိုက်ခိုက်စော်ကိုခံနေရတဲ့စိုက်ကောင်စီတဲဆိုလာကျင်တဲရွန်ဖရိုက်တီနာခခါငါမကြစီဘောတော့အသေးအသင်ခုခဲ့ကာခွေနေပြီလီဂရောင်းကားလေးရဲ့ဂရင်းဂရင်းဘုံဂရင်းနေရီလို့ဒီသားခင်ဒီကပရပါရီဆိုင်ရီယာရပါစီဘောရီယာရပါရီပါရီမောင်တော်မှုမကြစီဘောတော့စိုက်ကောင်စီကလီဂရောင်းကိုပြေဒီကအာကိုပရီကခုခဲ့ပြီနေကလေးမရီဘရမာတော့ခါအီအီထိုးဆိုင်တီကိုအလူလေးခံနေတာပါရီအခုပိုင်မျိုးဆိုင်တဲကလီဂရောင်းကနေကာကွေပြီနေရီဂရာထီကအီအီလာထီကိုကြားရောက်လဟကြီးတော့ခါရခိုင်မြောက်ပိုင်းဆိုစိုက်ကောင်စီလုံဝကွန်ဆော်ရီနေမီဖရိုင်လာဘိုလို့ဥဖေတင်ကပြောပါရီအဲရခိုင်ပြည်မြောက်ပိုင်းကတော့လုံဝစစ်ကောင်စီကင်းစင်နေနေဖြစ်သွားမှာပေါ့ဟောပြီးတော့ခုနကပြောတဲ့မွတ်စလင်အကြမ်းဖက်အဖွဲ့အစည်းတွေမွတ်စလင်လက်နက်ကိုင်အဖွဲ့အစည်းတွေအဲ့ဒီမှာတခါလေသူတို့နလာမထူနိုင်အောင်ပေါ့ကောင်းမထောင်နိုင်အောင်နိုင်နင်းပြီးသားလည်းဖြစ်သွားမှာပေါ့အဲ့ရှိတယ်ကကြားသွားပြီဆိုရင်တော့ဟောဒါရခိုင်ပြည်မျိုးတွေကိုတင်ပိုက်ပြီးသားဖြစ်တယ်အဲ့အဲ့ဒါကြောင့်ဒါဒီတိုက်ပွဲဟာစီးရီးနိုင်ငံရေးစီးပွားရေးရတော်တော်အရေးပါတဲ့တိုက်ပွဲလို့ပြောချင်ပါတယ်ဟုတ်ကဲ့အာရာခတဲတော်ဆိုစီဘောရီယာရပါနိုင်ငံရီယာရပါရီပါရီမောင်တော်မျိုးကိုတင်ပိုက်ပြီးတော့ခါတင်ပိုက်ရာရှိထားရမျိုးအရီတော်ဆိုစီတစ်ခုအထီးတို့လာကိုဖိုက်ပါရီလာရှိတဲ့အတွင်းမျိုးမှလေးစားလို့တိုက်ခိုက်တင်ပိုက်ဖို့မောင်ရွှေလေးရီတဲတခုရာကျင်းပြေဖရိုက်တီပိုင်ရခိုင်တောင်ဖွားအစွင်ဆုံကဘောမှုကိုတင်ပိုင်းနိုင်ဖို့တော်လေးရှီတာတိုက်ခိုက်နေပြေဖရိုက်ပါရီအခုပိုင်ဆိုင်ရီရဲ့ခရနီတီဂရောင်းအေအေတင်ပိုင်ဖို့ဆိုင်တွေ့ကြောက်ဖို့အန်တောင်ကုန်နဲ့မဲအောင်မှုရာကျင်းရှိနေပြီကေဒီ2024ခုနှစ်ရတော့မှာယောမှုငါမှုကိုတင်ပိုင်းနိုင်ဖို့စာလူထိုးဆိုင်ဆောင်တိုက်ခိုက်နေစောဖရိုက်ပါရီရခိုင်ရဲ့အဆုံးသေးတိုက်ပွဲဒီကဇာပိုင်ဖရိုက်လာဖို့လေးစောကိုတော့ခါအရှင်တပိရှိပြပရိကေစာလူဆောင်ခရီးကြရာဖို့ဖိုက်ပါရီရခိုင်ပြည်မောင်တော်မျိုးနေကအာရခတက်တော်အေအေထိန်းရှုံနေမည်ဒီအထင်းမှာလုံခုံနှွေးခေမှုဒီအဘေးဝါနဲ့နေထိုင်နေရလို့ဒေသခံမုစလင်တီကပြောခဲ့ပါရီရခိုင်ပြည်မောင်တော်မျိုးနေကအာရခတက်တော်အေအေထိန်းရှုံနေမည်ဒီမှာ
လုံခရမုံအပရိဝါနဲ့နေထိုင်နေခဲ့တယ်လို့ဒေသခံမုဆလင်တီကပြောခဲ့ပါရယ်။မောင်နှမနဲ့အတွန်ကဒေသခံမုဆလင်တီဆိုအယွန်ကားဆိုလို့ရှိကစိုက်တဲ့နဲ့ RSO ASA ARA အဖွဲ့ DE ဓမ္မရာတိုက်စော်တီကိုခင်ရဆော်ပရမီဆွေမူတီနဲ့ရဲရဲဆက်ဆက်အသက်ခင်ရမူတီအထိရှိခရလို့ပြောခဲ့ပါရယ်။စိုက်ကောင်စီတဲ့အပါအဝင်နေခဆောင်တက်ဖွဲ့ရီတက်ဖွဲ့နဲ့ခွေအိုးအစားရှိရဌာနဆိုင်ရာတီအားလုံးကလေးနေမျိုးစုံနဲ့ဖိနှိပ်ခါခဲ့ပနာနေမျိုးစုံနဲ့ငွေငိမ့်မှုတီရှိခါစားလေးဖိုက်ပါရီမောင်တော်မရတော်စိုက်ကောင်စီနဲ့မုဆလင်လဲနဲ့ကန်အဖွဲ့တီကလူသားတိုင်းကအဖိုက်ပိုက်လောင်ခံထားရရီပြည်သူ2000ကျော်ကိုလေနောက်ပိုင်းမှာတော့ EA ကဘေးလွှဲရာကိုကိထုတ်ထားခါပါရီသူတို့ကို ULAA ကတည်ထောင်ထားရီလူသားရှောင်းစာနာထောက်ထားရီနဲ့ဖွဲ့မှုရေးဆိုင်ရာပူပေါင်းဆောင်ရွက်ရေးအဖွဲ့ HTCO ကလေအမိုးအကစာနယ်ရိခတီစီဝါကူတာရီနဲ့ပညာရေးဆိုင်ရာထောက်ပံ့ကူညီမှုတီကိုပြနေပါရယ်။ရကလေးပရီဘာရာမူဆလာတီနဲ့လူအခွန်ရေးအရေခုံတမတီကမောင်တော်မရှိရေမူဆလာတီကိုအေအေကအကရန်ဖဲတက်ဖဲနေရလို့မဟောင်းမမဲလုတ်ကရန်တတော်တီထုံလွန်နေပနာလက်ဒရီမီဘွန်ကအခရီနေတီနဲ့ကွေလီမူရှိနေရလို့မောင်တော်မနေထိုင်ရေမူဆလာတီကပြောခဲ့ပါရယ်။အေအေကရခိုင်ပြည်ထီမှာမိတော့နေထိုင်နေခဲ့တဲ့ပြည်သူတီအားလုံးကိုလူမျိုးဘာသာအဆောင်တဲမခွေခါပြီးကူညီထောက်ပံ့မှုတီလှူဆောင်နေပါရယ်။ဒီသားတော်အုတ်ရှော်ရီကန်နာမလေးလူမျိုးတိုင်းဒန်းလူညီများစွာပါဝင်ခွန်ရရှိ၍အေအေထိတ်ချုပ်နေမည်အထင်မြင်ထိုင်ခဲ့သည့်လူမှုအသိုင်းအဝိုင်းဒီဂရမှာသဟဇာတာဖိုင်မှုနှင့်အရှောင်းရှောင်းနားလေမှုတီအယုံကားတဲ့ပိုလိုရရှိလာရလို့လေဒေသခံတီကပြောခဲ့ပါရယ်။ရှောင်းပရင်နေပလဲဝါနဲ့စမိတ်မှာသုံးပဲကျော်အကာရီဂရီနီလိုဒေသခံတထောင်ကျော်စာနယ်ရိတ်ခါတီအရေဘော်လိုအဲနေပါရယ်။အော်ဂဲလာဆဲမန်ကစာပနာမူတီဘဘရွန်ထထန်ရော်တန်နီလိုပလဲဝါမှုနှင့်အထေကကလဒန်မရီနဲ့လင်းမှုမရီတီမွန်တဲနီမနာပမီရှောင်းဖရာရီတဲမူဒီဂရောင်းပလဲဝါမွန်နဲ့ဆမီမရိုအဘရွန်ရောဘောက်20ကျော်မှာရီဂရီရှင်ဖိုင်နီဇာဖိုက်ပါရီရီဂရီမွန်ရီအော်ဂက်စလာ20ခနေရနီတီရီမကြတင်းဝင်ပိုင်းမရိုက်ကန်နာမှာရှိနေဝေလူနေအီတီစာလေးရီစီနဲ့မြော့ပါမနာပြက်စီလာဘရီကပလဲဝါမွန်နဲ့အခြေကပန်းပွေဗုဒ္ဓဂါမနဲ့ဝမ်ရှောင်းဂျီရော်ရိုကလူနေအီအလုံး30လောက်စာလေးပြက်စီလာရီလို့ဒေတာခင်ဒီကပြောခဲ့ပါရီလက်ရှိမှာရီကြလာရဖိုက်ကေလေးရီဘီတန်ကိုခန်းစနေကြရရီအလဲဝါနဲ့ဆမီမရိုအဘရွန်ရောဘောက်20ကျော်ကရီဘီတော့ဒေတာခန်တထောင်ကျော်တော့ဆာနေရိခါအကူညီတီလေးအရေပေါ်လိုအန်နီပါရီအော်ဂေါလာအစားပိုင်းကနေမိုးသီးသီးထန်ထန်ရောသွင်းနေလို့လင်းမရှောင်းမရီနဲ့ကလဒန်မရီတီမရွန်တဲမွန်ဂရောင်းရခိုင်ပရီအတွန်းကမွန်ဘရာမရာဦးနဲ့ကြောက်တော်မရိုနေရိုမာလေးရီဂရီရီရှန်မူတီဖိုက်ပေါ်ခါပါရီရန်ကုန်မြို့မှာစေတိုင်မြင်းဆောင်နဲ့စေတုံမြင်းဆောင်ကင်ဆောင်ထားရီရခိုင်ဝါကိုကန်တအန်းပလောင်လူမျိုးတီကိုစိုက်ကောင်စီကခရီးလာလာခွန်တီကင်သက်ပိတ်ပောင်ထားပါရယ်အကူရပိုင်းကနေစားတော်မနာရခိုင်လူမျိုးခရီးလာတီကိုရန်ကုန်မင်္ဂလာဒုံမြို့နယ်မှာရှိရအောင်မင်္ဂလာအဝိပရိကကိန်းမှာစေတိုင်ညီဆောင်မဲပုံတော်ကင်ဆောင်ထားရရခိုင်လူမျိုးတီအနေနဲ့ဘေးစကန်နဲ့ရက်ကွက်ထောက်ခံစားတီတပါတိပရနိုင်မာရာကော်လမတီဝီလိုရာရီလိုခရီးလာပြည်သူတီကပြောခဲ့ပါရယ်ဘေးစကန်နဲ့ရက်ကွက်အုပ်ချုပ်ရေးမှုယွန်းကနေထောက်ခံစားလာတောင်းလို့ရှိကလေးအလုံးလျှောက်တွေထောက်ခံစာကိုရထုတ်ပြီးပနာခရီလာထောက်ခံစာကိုထုံးမပြီးရအတော့အခဲခဲတီနဲ့ပုံတွင်းနေကြတာပါရယ်ထောက်ခံစာကလေးတရက်တီအတွက်ရအကျုံဝမနာနောင်နေရဲကြော်လာလို့ရှိကခရီလာလာခွာမရရလို့ဆိုပါရယ်ရေစကန်တီနဲ့ရက်ကွက်အိုရှော်ရီမူယုံပြီးမှထောက်ခံစာတစ်စောင်းကိုဖေးသားကျဲ2000ကနေ9000အထိပြီးပြီးကထုတ်ယူနေရစာဖိုက်ပါရယ်နောက်ပြီးကရှမ်းပြည်နယ်မဲပုံတော်စေသုံးမြေဆောင်ကင်ဆောင်ထားရဝါကိုကန်နဲ့တအန်းပလောင်လူမျိုးတီကိုလေးကောလမဲမရောင်ဖို့တော့စိုက်ကောင်စီကအကူရဲပိုင်းထိမှာတာမိုက်ထားရီလို့ရန်ကုန်ရောက်စိုက်ပြီးရှောင်းတယောက်ကပြောပါရယ်စိုက်ကောင်စီသောဒေါ်လရီတက်တီအော်အော်ကောင်းနေရီပကူးစကိုင်းနဲ့မကွေးကမဲပုံတော်တီဖိုက်ခဲ့တီခနိုင်းမြင်းဆောင်ငောင်းမြင်းဆောင်နဲ့ဆိုင်မြင်းဆောင်တီကိုလေအယွန်ကားပေါ်ခရီးလာလာခွန်တီတောင်းကျဲထားပါရယ်တစင်းနစီခနိုင်းစိတ်ဆောင်ရီနေမီမှာရှိရီရခိုင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကဝါကိုကင်းနဲ့တအန်းပလောင်လူမျိုးတီကိုစိုက်ကောင်စီကခရီးလာလာကွန်တီတောင်းကျက်လာရတော့လောက်ကန်စားတော့ဖို့အတွက်တဆက်ဆက်နဲ့ခက်ခဲလာရဖိုက်တယ်လို့ပြောဆိုခဲ့ပါရယ်တန်တွေကနောက်ဆုံးလဲကျန်စကန်ဖိုက်တယ်မောင်ရွှေလေးရေတဲ့စကန်မကြားစီပေါ်တော့စိုက်ကောင်စီကစိုက်တောင်းဖို့ရှိုက်စီနဲ့အပရွန်ထင်ခုခံနေပါရယ်မောင်ရွှေလေးရေတဲ့မကြားစီဖို့စိုက်ကောင်စီကစိုက်တောင်းဖို့ရှိုက်စီနဲ့ခုခံတိုက်ခိုက်နေရပိုင်းလာနာပါလွန်အားဒီပါဖေတော်နေရလို့အေကအော်ဂလနစခရာနီကထုတ်ပြန်ခါပါရယ်တန်တွင်းမျိုးနဲ့မောက်ရွှေလေးရီတန်နဲ့ဂွားမျိုးနဲ့တင်ကြလီမျိုးအနီနာကတောက်ပစဲရော်အနာမလေးစိုက်ကောက်စီတန်နဲ့အာရခတက်တော်အေကောတိုက်ပွေဒီပရွန်ထန်ခါပါရီမောက်ရွှေလေးရီတန်စခန်းကိုအော်ဂလ20ငါရနဲ့အော်ဂလ20ချိုင်ရနဲ့ဒီမှာအာရခတက်တော်အေကရှော့တိုက်တုံးနဲ့တိုက်ခိုက်ခါဆုံးမှာ
ဖုံမဖြုံမမဝတဲဂရက်ကီရေဝွန်တဲဂရက်ကီတောင်ဦးတဲဂရက်ကီစာထွန်းဘူးနဲ့တဲဂရက်ကီကျော်စာထွန်းတို့အပါဝွန်ရီတဲသားအနေဆုံးသွားရလောက်တည်ဆုံခရီလို့ရီတဲနဲ့နှိမ့်ဆက်ရီဒေတာခန့်တယောက်ကပရောပါရီဘိုးဘွေရကတော့ချောတိုင်းတုံးနဲ့ကြာတာ၃ကြီးလောက်ရှိပါပြီ၃ကြီးကျော်လောက်ကဒီခါတော့ဟိုအများဆုံးလည်းအရာရှိတွေပါပါတယ်လို့ကြည့်ရပါတယ်ဟုတ်အဂေါလာစေခနိုင်ရနင်းကလေးမောက်ရှိလေးရီတဲဆိုချောတိုက်တုန်းနဲ့ပိုက်ခိုက်ခံခါရဆော့ဂရောင်းအရာရှိဆောင်တယောက်နဲ့တဲသားတယောက်တီဆုံခါပြီးကီဇူလန်လာ20ရနင်းကလေးရရီတဲချောတိုက်တုန်းနဲ့တိုက်ခိုက်ခံခါရလို့ရီတဲသားတယောက်တီဆုံခါပါတဲ့ရင်မောက်ရှိလေးရီတဲစခန်းကိုအေကချောတိုက်တုန်းနဲ့ပိုက်ခိုက်နေဆိုအပွန်ကျောက်ကလဲရော်နဲ့မောက်ရှိလေးရော်အစဲနေရာဒီကိုအဂေါလာ20ရနင်းနဲ့23ရနင်းမှာပိုက်ခတ်မှုတိရှိခါရေလိုဒေတာခန်ဒီကဆိုပါရီမောက်ရွှေလေးရီတန်နဲ့မိုင်ဝါလာအကွာမရှိရီရောသားရရောဒီအေအေကထိုးဆက်ဆောင်တိုက်ခိုက်နေစောပါဖန်တွင်မှုနေအတွန်ကဒက်တီအလုံးမောက်ရွှေလေးရီတန်ဖောက်ကိုအကူလာစစောပိုက်ကနောက်ဆော့လခပိကီရီတန်စခန်းကနေခုခန့်နေစောဖိုက်တေးလို့ဒေတာခန့်တယောက်ကပေါ်ပါရီဂျိတ်တော့အေချင်းဆုံးခြားပြန်တော့မှာဂျိတ်တော့စစ်ကောင်ကြီးတက်တင်နဲ့ပြေးပြီလေခေလာရတော့အကုန်လုံးတဲမှာတော့စစ်ကောင်ကြီးကင်းဆင်းလို့ပြောလို့ရတယ်ပေါ့ဒါပေမဲ့အဲ့ဒီမောက်ရွှေလေးရီတန်လည်းပဲလက်ရှိရှင်နေမှာအဝိုင်းခံလာပြီးတော့မှတက်သွားမယ်လို့ယူဆပါတယ်ဗျာ။ဂျိတ်တော်ရက်ကော့ကနေခုခံနေခဲ့တဲ့စိုက်ကော့စီတက်တစ်ဆော်အဂူရာပိုင်မာလေးပလေကျွမ်းဖောက်ကိုဆုပ်ခော့ထော်ပြီးခရာပီကီစိုက်ရီရင်တချို့ကိုအေအေကသိမ့်ပိုက်ရရှိခရီလို့ဒေတာခန့်ဒီကပရော်ပါရီ။လာရှိမှာအရခတ်တက်တော်အေအေကတန်တွင်းမှုနေကနောက်ဆုံးလာကြံစခန်းဖိုက်တယ်။မောက်ရွှေလေးရီတက်ကိုဆာလာတိုက်ခိုက်နေစီဖိုက်တယ်လို့အရခတ်တက်တော်အေအေပရိုကွန်ရာသူဦးခိုင်သူခါကအဂိုလာ20ကုရာနေကနရင်ဇရာတတော်ဌာနကိုပရော်ပါရီ။တန်တွင်မှုကစိုက်ကောက်စီနောက်ဆုံးခံတဲ့ price ခုခန့်နေရီမောက်ရွှေလေးရီတက်ဆော်မကခွန်တော်မှာကြာလောနိုင်ရီလူလေးနိုင်ငံရေးလေးလာဆောင်တဲ့သူဒီက property ဒီတစ်ပတ်ကျွန်တော်နရင်စရာသတင်းဌာနကတောင်းဆက်တဲ့ရခိုင်အစီအစဉ်ဒီမှာပေါ်ပြီးဆုံးပါရအကျွန်တော်အစီအစဉ်ကို DVB ရုပ်သံလိုင်းမှာအပန်းစင်တနော့ကနေနေတိုင်းမိုတာဆိုင်နာရီ45မိနစ်နဲ့မေဆီမာရုပ်သံလိုင်းမှာအပန်းစင်တနော့ကနေနေတိုင်းညဇတာခေါနာရီ45မိနစ်ရောမှာစောင့်မျှော်ပေးရှုအားပေးနိုင်ပါရီခရစ်ရှုအပိခခဲ့တဲ့မိခွားပြည်သူညီကောင်မောင်တို့မှတိအားလုံးကိုကျေးဇူးအများကြီးတောင်းပါရစေ။နောက်တစ်ပတ်မှလည်းပြန်လို့ဆုံတွေ့ခဲ့ပါမယ်။